တောင်ရင်ကြီးမြို့နယ်မြို့ဦးမူလာရန်လွန်ကျောင်းမှာတရားနှစ်နှစ်မြောက်အမျိုးသားအောင်ပွဲနေ့အထိမ်းအမှန်အသိပညာပေးဟောပြောပွဲကျင်းပပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာပါမခွေးတိုင်းဒေသကြီးတောင်ရင်ကြီးမြို့နယ်ရွှေကြအင်းတေရက်ွယ်ရှိအမှတ် 90%အခြေခံပညာမူလာရန်လွန်ကြောင်းမြို့ဦးမှာတရားနှစ်နှစ်မြောက်အမျိုးသားအောင်ပွဲနေ့အထိမ်းအသိပညာပေးဟောပြောပွဲကိုယနေ့နှစ်ဆယ်နှစ်ကကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ရှေးဦးစွာကျောင်းဆရာကြီးဦးကျော်သူအောင်ကအဖွင့်အမှားစကားပြောကြားခဲ့ပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုတော်ဝင်းမေထွန်းကအမျိုးသားနေ့ပေါ်ပေါက်လာပုံအကြောင်းဗီဒီယိုရှာတို့ပြသခဲ့တ
ငံရဲ့အမျိုးသားအဝင်းလေးကိုတံမိုးထားအမှတ်ရစီရန်တို့ကိုဟောပြောခဲ့ပြီးစားသုံးသူရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါက်တာထေကစားသုံးရန်မသင့်တဲ့စားသောက်ကုန်များအကြောင်းကုန်ညွှန်းအမှတ်အသားများအကြောင်းအကျယ်တဝင်းရှင်းလင်းဟောပြောခဲ့ပြီးကျောင်းသားကျောင်းသူများအားဟောပြောချက်များအပေါ်နားလည်သိရှိမှုများကိုပြန်လည်ရှင်းလင်းဆွေးနွေးစေခြင်းများဆောင်ရွက်ခဲ့တယ်လို့သိရပါတယ်အဆိုပါခန္ဓာမှာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှအမျိုးသားနှင့်အထင်အမှန်အသိပညာပေးနိုင်ရေးစာဆောင်နှင့်စာပေလေ့လာဖတ်ရှုရေးအသိပညာပေးနိုင်ရေးစာဆောင်များကိုခင်းကျင်းပြသပေးခဲ့တယ်လို့သိရပါတယ်။ဒီသတင်းကိုတော့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်တွင်းချင်းမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။